လာပါဆီဒီပန်အွန်လိုင်းဒါကနေပြီးတော့ဂျူဆူပါရယ်เนาะဒီနေ့填ပေးသွားမဲ့အကြောင်းအလေးကတော့ဘဇက်ကနေစကလုံးနေကိုပြောသည်ဆိုတဲ့အသေးပဲလေးကို填ပေးมาဖြစ်ပါတယ်ဘဇက်၄ရယ်ပြောတာလေးရယ်ကနေပြီးတော့စဉ်တတ်လာတဲ့ခန်းကြီးဖြစ်ပါတယ်ခန်းကြီးရယ်စွဲချက်လေးရတော့တစ်ချက်ဆွဲပါမယ်ပြီးရနှစ်ချက်ဆွဲပါမယ်သုံးချက်ဆွဲပါမယ်လေးချက်ဆွဲပါမယ် အဲ့တော့လေးချက်တည်းစီဆွဲရမှာပေါ့နော်လေးချက်တည်းစီဆွဲယူတော့မှ၅ချက်၆ချက်၇ချက်အရင်အပတ်ကလေးလာခဲ့တဲ့ဗဇက်ဆိုတဲ့ခန်းကြီးလေးကိုထည့်ဆွဲလိုက်တဲ့အခါမှာတော့ဣဥပျောဒီဆိုတဲ့အသေးလေးကိုရရှိမှဖြစ်ပါတယ်နောက်တစ်ခေါက်လေးဆွဲကြည့်ရအောင်တချက်နချက်၃ချက်လေးချက်လေးချက်ဆွဲမြဲပြီးွားတာနဲ့ ပါဇက်ပေါက်လေးကိုဆွဲမယ်တချနှချ3ချစုစုပေါင်းကတော့ဆွဲချက်9ချတ်ရှိပါတယ်အတ္တိဘယ်လေးကတော इ, ့ဣဥပျောဒီဆိုတဲ့စကလုံးလေးဖြစ်ပါတယ်အဲ့ဒါဆိုရင်ဒီခန်ဂျီရေဒီကယ်ကနေပြီးတော့ဆင်းတက်လာတဲ့စကလုံးလေးကိုလေ့လာကြည့်ရအောင်အဲ့ဒီတော့ဒီစကလုံးလေးကခုနဆွဲချက်အတိုင်တချနှချ3ချ၄ချ၄ချဆွဲပါပြီးသွားရင်ပါဇက်ပေါက်လေးထည့်လိုက်တာနဲ့ ဒီစကားပြောသည်ဆိုတဲ့ခန်းဂျီရေဒီကယ်လေးကိုရရှိมาဖြစ်ပါတယ်အဲ့ဒါဆိုရင်ခန်းဂျီလေးတွေကိုလေ့လာကြကြရအောင်ဒီနည်းတင်သွားမဲ့ခန်းဂျီကဒီဘက်အချမ်းကတော့ပျောသည်ဆိုတဲ့အဓိပ္ပာယ်ရှိပါတယ်ဒီဘက်ကစကလုံးရဲ့အဓိပ္ပာယ်ကတော့ရှာဒီပဇက်မှာပါဝင်တဲ့ရှာဆိုတဲ့အဓိပ္ပာယ်လေးဖြစ်ပါတယ်ပျောသည်နဲ့ရှာနဲ့ပေါင်းတဲ့အခါမှာတော့ဒီခန်းဂျီရဲ့အဓိပ္ပာယ်လေးကတော့ ဟာနာစုစကားပြောသည်ဆိုတဲ့အသေးပဲလေးပါဆွဲချက်လေးတွေကိုလေ့လာကြည့်ရအောင်ခုနကလိုပဲတချက်နှစ်ချက်သုံးချက်လေးချက်လေးချက်အရင်ဆွဲမယ်ပြီးွားတာနဲ့ဗဇက်ပေါက်လေးဆွဲလိုက်ရင်ဗာအသေးပဲကိုရရှိမှာလေပြောသည်ဆိုတဲ့အသေးပဲကိုရရှိမှာဖြစ်ပါတယ်နောက်တစ်ခုကတော့အကွေးလေးတချက်ညင်းဖြောင်းဒုတိယအချက်အလျားဖြတ်တော့တတိယအချက် any အောင်မှာဗဇက်ပေါက်လေးကိုထైလိုက်တဲ့အခါကျရင်ဘာလေးကိုရရှိမှလဲ しゃそれの例えを養しまきてばれ。ぴょりねしゃりね庞ない。ဒီခန်းကြီးရဲ့အသေးဘယ်ကတော့ဟာနာစုစကားပြောသည်ဆိုတဲ့အသေးဘယ်ပါ။တက်ဖတ်လူကိုစကားသွားပြောတယ်ခိုင်းဝဆူအပြန်အလန်စကားသွားပြောသည်ဆိုတဲ့အသေးဘယ်လေးဖြစ်ပါတယ်နော်။အဲ့ဒါဆိုရင်နောက်ထပ်စကားလုံးကိုလေ့လာကြရအောင်။ဒီဘက်ကစကားလုံးလေးကတော့ခုနပြောတဲ့အတိုင်းぴょりဆိုတဲ့အသေးဘယ်ရှိပါတယ်။ အပေါ်ကဟာကတော့နမတ်ငါးဆိုတဲ့အဓိပ္ပာယ်ရှိပြီးတော့အောက်ကတော့အရင်အပတ်မှာသင်ခဲ့တဲ့ဘဇက်ဆိုတဲ့အဓိပ္ပာယ်ရှိပါရယ်နော်ပြောချင်တာကဘာဘာဇာတစ်ခုကိုလေ့လာဖို့ဆိုရင်အကြအယုံနားတစ်ဖက်အမြင်အယုံမျိုးလုံးတစ်ဖက်နဲ့ဘဇက်ကိုအတုံးပြူပြီးတော့လေ့လာရတာဖြစ်တဲ့အတွက်ကြောင့်ငါးလေးရယ်ဘဇက်လေးရယ်ပါရယ်ဆိုရင်ဒီခန်းကြီးကိုဂေါ့ บาตาสกาห์လို့ပြောပါတယ်เนาะအဲ့ဒါဆိုရင်ဒီခန်းကြီးလေးကိုတေချနောက်တစ်ခေါလေ့လာကြကြအောင်စွဲချက်လေးရတော့တက်ချ၊ณချက်၊3ချက်၊4ချက်4ချက်ရဲ့ဗဇပ်ပေါ့လေးရထည့်လိုက်ဘာအသေးပဲလဲပြောသည်ဆိုတဲ့အသေးပဲပါနောက်တစ်ခုကတော့တက်ချ၊ณချက်၊3ချက်၊4ချက်ဒါကတော့ဘာအသေးပဲလဲနံပါတ်5ဆိုတဲ့အသေးပဲပါနားတစ်ဖက် မြလုံးမြလုံးနဲ့ဗဇက်ပောက်ကိုအတုံးပြူပြီးတော့လေးလာတာဖြစ်ပါတယ်။ငားရဲ့အောက်မှာဗဇက်ပောက်လေးထည့်လိုက်ရင်ဒီခန်းချီအတိပယ်ကဘာဖြစ်သွားမလဲ။ဘာသာစကား got ဆိုတဲ့အတိပယ်လေးဖြစ်ပါတယ်။ဥပမာအားဖြင့်မြန်မာဘာသာစကားလို့ပြောခြင်းရင်အရှေ့မှာမြန်မာအနောက်မှာ got လေးထည့်လိုက်ရင်ရပါပြီ။နားလည်တယ်เนาะ။အဲ့ဒါဆိုရင် ทีนี้ตินไหล่เตะคันจิดิอาหลงကိုနောက်တစ်ခေါက်ပြန်ပြီးတော့လေ့လာကြပါမယ်ပထမအဦးဆုံးတင်လိုက်တာကတော့ဆွဲချက်လေးอ่ะတစ်ချက်နှစ်ချက်သုံးချက်လေးချက်လေးချက်လေးဆွဲပြီอ่ะ ਨੇ ဗဇက်ပုတ်လေးဆွဲလိုက်တာ ਨੇ อีอูပြောดิဗဇက်ကနေပြောလိုက်တာအားလုံးကိုอีอูလို့သုံးပါတယ်เนาะနောက်တစ်ခုလေးရတော့တစ်ချက်နှစ်ချက်သုံးချက်လေးချက်အရင်လို့ပဲလေးချက်ပါ ယူရရင်ဗဇက်ပေါက်လေးထဲမှာပြီးွားရင်ဘာအ DEFGHI လေးပေါက်ထဲရမှာလဲရှားဆိုတဲ့အ DEFGHI လေးကိုပေါက်ထဲပါဗမယ်တက်ချနက်ချတုံးချအဒီအောင်မှာဗဇက်ပေါက်လေးဆွဲထားလိုက်ရင်ရှားဆိုတဲ့အ DEFGHI လေးရရှိမှာပါပြောဒီနဲ့ရှားနဲ့ပေါက်လိုက်တော့အ DEFGHI လေးကဟာနာစုစကားပြောဒီဆိုတဲ့အ DEFGHI လေးပါတစ်ဖက်လူကို စကားသွားပြောရဆိုတဲ့အခြေပဲမှာအသုံးပြပါတယ်နော်။နောက်ဆုံးမိတ်သင်ပေးလိုက်တဲ့စကလုံးလေးရတော့တက်ချနှချ၃ချက်၄ချက်ပြီးရင်ဗာထည့်မယ်။ဗဇက်ပေါလီထည့်လိုက်ရင်ပြောသည်ဆိုတဲ့အခြေပဲပါ။ပြီးရင်ဗာလေးသုံးလေ။တက်ချနှချ၃ချက်၄ချက်နံပါတ်၅ဆိုတဲ့အခြေပဲလေးနဲ့ဗဇက်ပေါလီနဲ့ပေါင်းလိုက်လို့ရှိရင်အမြင့်အကြာဗဇက်နဲ့ပေါင်းပြီးတော့ ငါမျိုးလုံးကိုအသုံးပြရတဲ့ဆိုတဲ့အတဲ့အပေးပါဝင်ပြီးတော့ဒီခန်းကြီးလေးကို God Father စကားလို့အသုံးပြမှာဖြစ်ပါတယ်เนาะဒီနေ့ခန်းကြီးလေးကိုလဲတကူနဲ့မှတ်လို့ရမယ်လို့သင်ပါရယ်เนาะဒီနေ့သင်ပေးမဲ့အကြောင်းအရာလေးကတော့ဒီလောက်ပါပဲเนาะခန်းကြီးဂျပန်စာနဲ့ပတ်သက်တဲ့အကြောင်းအရာတွေကိုလေ့လာလို့ရတယ်ဆိုရင်ကတော့ site ဂျပန်နီ online class လေးကို like and follow လုပ်ထားဖို့မမေ့ပါနဲ့เนาะဖြောကအာရီဂါတိုございましたまたね